กันได้งวดนี้张大爷，张大爷。当俺的这南山那边吧，哪个收啊？当俺的这南边吧。他妈晚上问奶奶哪收啊？当俺，当俺的全部都南奶奶边吧。咱家的抓了比咱家的抓不住来奶奶背吧哥呀。阿龙龙哥嘞，老婆奶奶干别家吧，大家的轮流在那转不了。老婆你快别吧，老婆你快别吧。老婆在轮流后边干的快别吧。他留这些的来，妈妈的呢，比他呢，他这哈的，他那五花的，我这看看那比哟，哎，高呢，高的那个。啊，老婆子，我爱你，婆子记住呀，啊，老弟弟。我的姑娘干呀，人家的干一个就分一个，干一个，不分一个嘛，把你干一个。我张大爷，这个女的呢，真不好干，真出皮了，不干，真不干。嗯，不干搞，这个真没干呀。大家伙，你干到了没？干到了没？这对面的是干的。喂，好久了喂，刚才有那么。久了，为了怕了，为了。好兄弟，看过来。老毕，你快别吧，不要，后边那里快别出来吧，老毕在包工。
老兵，我刚刚你出来没办法呀？老兵，你出来没办法？老兵，出来吧，老兵，到一百八来的。我刚刚你带出来没办法呀？哎，底下老，底下老。哎，你刚刚你没问题呢？我刚刚没问题呢。老兵，你快别吧。哎，你刚刚你空着背的，空着背的，你不要没问题呢。哎，要不背下，要不背下来呀？哎，要不背下，你不要没问题呢。你这老板太会，老板，等咱放出来。我不干没意思呢，我不干没意思呢。哪个能送一条来下来？下来了，哪个送？下来了，哪个送？哎，你不干背他的没意思呢，哪个下来的来没意思呢？现在的老兵特别多，现在都快他妈那么鬼操，没。下来，我不敢出。下来，我不敢出。我不敢蒙一层那了，哎，又敢蒙一层那了。老兵，快别吧！那没得空的，哎，别个背他，罗旺没人呢，哎，别个。阿爸，你别不罗旺呢？阿龙罗旺吧没？怎么样？阿龙罗旺吧没？不罗旺吧呢？阿古老比嘞，对嘞，看老人红脑干的多比多，但是不批判嘞，怎么样？背他，哎呀，空的背他，哎，别看不会是那种。
လာဘကအသိမတို့ပါနဲ့လာပါလိမ့်မယ်ရှင်းရလွေပြီးလို့ရှင်မတို့လာဘကတို့လို့ရှင်ရှင်းရအကုန်ကလမ်းပိတ်ကုန်ပါတွင်တွင်နာမတန်ခါးလေးမြောင်းနေရဖို့ပဲဝေးငါတို့ပြူတော့ကလားနောက်ကပြူနေမှာမတ်တို့ကရှိလို့ရှိရှိနေလို့နောက်ကလူတွေတွူလာပဲတွူတော့လားခဏဒီနားမဝေါ်ပေါက်ကြည့်မနေရဘူးကနေရောက်လောက်လာလို့တော့ဟိုလိုကမှမတွေ့တဲ့ပြည်တော့တန်မလို့ရွေးဝေးမင်းကပိတ်မတွေ့ကြပါနဲ့အားလုံးလောရပါမယ်ခင်ဗျာပိတ်မတွေ့ကြပါနဲ့ရှင်းတူပါဘို့လူကလည်းဟာလွဲရပါကနောက်ကလူရဲ့ကောင်းမတွေ့ပါနဲ့တောင်းပြီးထွက်ပြေးပါမရတော့ဘူးမသေးမတို့ပါနဲ့ဒီမှာသပိတ်တွေကမ်းတော့လက်ချင်းကားတော့မရတော့ဘူနေနေတက်တက်ကလေးလောင်းပါမယ်ခွန်ရ။ဟုတ်စလောင်းပြီးထွက်ပြေးပါသိမ့်မတော်ပါနဲ့သိမ့်မတော်ပါနဲ့အားလုံးလောရပါမယ်ခင်ဗျာမတော်ရပါနဲ့ချော်လေးလဲပြီးပြီးကုန်ရွေးတွေကဲလောင်းပြီးထွက်ပြေးပါသိမ့်မတွေ့ကြပါနဲ့သိမ့်မတွေ့ကြပါနဲ့အားလုံးလောရပါမယ်ဒီကအစားလေးတို့ကိုနည်းနည်းပို့နားပေါ်နားရအောင်ဘုန်းကြီးလောင်းလောင်းမဲ့ဖွဲ့နေရှင်းနေတဲ့တို့ရှင်းနေတဲ့တို့လောင်းမဲ့ဖွဲ့နေရှင်းနေတဲ့မော်ရီနဲ့မော်ရီနဲ့အဲ့ဒီကမော်ရီနဲ့ပြန်ထွက်ပြေးပါဘောကကွာအဲ့ဒီဘက်ကမော်ရီရပါဦးခင်ဗျာပြန်ထွက်ပြေးပါအဲ့ဒီတော့မလို့မရအောင်။အဲဘီလိုအဲ့ဒီခုံနဲ့ပိတ်တာအဲ့ဒီဘက်က။ခုံနဲ့ချက်ကိုပိတ်တာ။ဘီလိုကလည်းပြောပြ။အားလုံးရောမယ်အားလုံးရောမယ်သတိကံရအဆွဲကြီးလူမတော်နဲ့။Thank you.
这就家里都买十八斤了，还是家里？老毕一块对吧？老毕的家里一块对吧？老兵一退没完，老兵一退没完。哎，老外快点，先用水来哦，先用水来，我哎呀，没水来，我先用水来哦，先把料我水来，先用水来。我不买这个呗，我不买这个。哎，老外快点，新奶奶多快，新奶奶多快，你看那每个要老奶奶老路要，新奶奶多。谢谢，谢谢。老毕一块对吧？老毕一块对吧？那哎，老外快点，现在有多快呢？现在有多快呢？谢总，谢总。有，现在多了，现在多了。走，接着走。哎，老了呀你。哎，我高兴完了。哎，呀。谢谢各位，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 谢
那张没弄，就这张没捞来。喂，你喂，我这你那个盖子来。老米，快点吧。 下来转下来。你回去，回来吧，就干嘛？哎，准备别的活，你歇会多快？准备别的活，你歇会多快？对，多歇点药，多呗。 现在来做一把怎么样？现在来做一把。
ဒီကအရှင်းပြပါI don't know.
I am not going to be able to do that.
ဆိုတော့မတွေ့ဘူးဗျ။ဩဒီပါဒီပါဒီ။ဘုဆိုးဘုဆိုး။ဘုဆိုးလို့ပြတာတော့။ဒါတော့ဘုဆိုးမဆိုး။မဟုတ်ဘူးဗျဒါကဟွာပါ။ဒါများဝတီပါ။ဒါများဝတီခွဲပါ။ဘာပါပြီးလို့။ပြူရောနဲ့များဝတီ။ဘာပါပြီးလို့ခွဲ။ဒီအသေးလေးတွေကလည်းနင်းညံ့နေတဲ့အရာတွေပါဗျာ။နင်းညံ့နေတယ်။ဟုတ်ရှိရ။အဲ့ဒါဆက်မယ်ထင်တယ်။ဟဲ့။ဒါတော့ဆက်မယ်။ Thank you.
ก็เลยสิครับ
Thank you.
Thank you.
他说他刚来弄这个。 Thank you.
ဒီလိုနေရပါခင်ဗျာသူတို့ဒီကနင်းနေအရာမှာစာတွေရတဲ့ခါတည်းကမှဒီကသူတို့ဒီကလူသားနေလူခံနေတဲ့ဦးရည်ကြီးတို့ညပြည်သူကြီးညောင်းနေအောင်စာတို့အကားကလိုင်းမပေးနေတာပါခင်ဗျာ ညစီကပါတယ်စာတို့60ပြည့်60ပြည့် winning pujama yang go sika tai me swa bin nya ra de nya khan ba khanya ဘုံဘုံဝင်နေတတ်တော်60ပြည့်ဝင်နေပူဇာပါနင်းနေအရာရာမှာတကာတကာမမြမမာပြီးတော့သူတို့ဒီတာနိုင်ပါစေနိုင်ပါစေသူတို့ဒီတာဘုံလူခံနေတဲ့ဥစ္စာဘုံလူခံနေကြတဲ့ညီခွန်ပါခင်ဗျာ ဒီနေ့တိုင်းဒီကလူတန်းတဲ့လူချင်းတွေပေါ်ဒီကဒီမှာဘက်ကစောင့်ပြီးတော့မှာဘက်ကနေပြီးတော့ဆွဲရပါတယ် ဘာကလည်းကတ်တယ်ပါဘာလို့ရောင်းနေတာလဲဒီကလူခံတဲ့နေရာတွေတိုင်းဒီကတန်ကျော်တန်ကျော်သာသာလို့နေတဲ့တိုင်းဒီကဒီကနေတဲ့ဇာတ်ကမှာပါတယ်
老张，别忙了，我现在走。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 老
ဒီဆက်သွားတော့ဖြစ်ပါနောက်ကြောင်းမပြန်ပါဘူးခင်ဗျကံပတ်မယ်ကံပတ်မယ်ဒါကြောင့်ရှင်းပြနေဒီကိုခွဲကဆန်ချိုနောက်ကြောင်းမပြန်ပါဘူးခင်ဗျကံပတ်ပါမယ်ကံပတ်ပါမယ်ဆန်ချိုကျွနေတာပါလာလာလာချိုရဲနော်အေးရဲနော်ချိုအေးမွေးလေးချိုအေးမွေးချိုအေးမွေးဆန်ချိုပါချိုအေးမွေးဆန်ချိုလေးဆန်ချိုပါကောင်းကြီးလာပေါ့လားချိုချိုချင်းချင်းကောင်းကြီးဆန်ကိုအညောင်းပေါက်ပြီးတော့မှကျွန်တော်တို့တုံလာလာဖြစ်ပါတယ်ဓာတုပေဒါပစ္စည်းလုံးမပါပါပါ Organic Organic ကောင်းကြီးစံတမျိုးနဲ့လုပ်ထားတာပါအရှင်းပေါက်ထားတာပါကောင်းကြီးစံနဲ့ဓာပဲဖြစ်ပါလေအာလူလူပြီးပြီလားပြီးရပြီးရအဲဒီကတော့ဘယ်လိုလဲ။ဟမ်။အဲ့ဒါကဘိုးထိတ်တယ်ဗျာ။ဟုတ်လား။မသိမောင်းရလား။မရောငါအဘိရခုံနဲ့ထည့်လိုက်တာ။ဟမ်။ဆန်တယ်။ဘိုးမင်းကလည်းဘာသာမရောဘူး။ဟုတ်ပြီဆိုင်။အဘအခုအခုမဖြစ်တော့လဲဆန်ချိုပောက်ပါတယ်ဟုတ်တယ်ဆန်ပါတယ်ပောက်ပါတယ ဆိုအေးမွေးဆန်ချိုလေးဓာတုမေတ္တာပစ္စည်းလုံးဝမပါ။ Organic စစ်ဘုရားရှင်ကလေးလေးလူမိသားဆက်ဆက်လာခဲ့တော့ပုံနေရှိသေးတယ်။ဆန်ချိုရောဆန်ချိုလေးဆိုအေးမွေးဆန်ချိုလေးNo, no, no.
ကဘာနဲ့နဝကမကဘာနဲ့ဘာပြလိုက်ပါဘာလို့လဲမဟုတ်ရဘူးမအဲ့ဒီနဝကမပုံမှာပြပေးလိုက်ပါနဝကမပုံမှာကဘီကဘီနဲ့ပုံမှာအောင်ကြီးကြီးတော့ဗျာဘယ်ကြီးတော့
တော့နော်ဘာလို့မသိတာလဲ။ဒါကလည်းအောင်မယ်။ဒီမှာဒုမတိကပ်ပြီးတဲ့ပုံစံနဲ့အောက်လို့ပြပြရပါခင်ဗျာ။ဟုတ်ပါ။ကျွန်တော်ကြားရင်တင်ဆင်းရဖြစ်ပြီးတင်ဆင်းတော့မယ်ပြောအောက်မှာဆောက်ပြီးရပါခင်ဗျာ။ကျွန်တော်ကတော့ရောင်းနေတော့တယ်။အဲကဲကဲကဲ။ဒါကျွန်တော်ရှစ်လူရှစ်လူ။မလူရတဲ့လူတွေမှာပဲကိုလာပြပါဒီမှာပဲကိုလာပြပါအကုန်လုံး။မတော်ဘူး။ဘယ်လိုလဲ။ไปสิเบ้บาเอ้ยพี่ลูกก็เปลี่ยนเสื้อเบ้บาครับลูกก็ครับครับพี่ลูกก็เปลี่ยนเสื้อเบ้บาครับไอ้อ้าวขึ้นเบ้บาเสียรอชั่วบาแล้วအဲ့ရအပေါင်းဖွင့်ပေးပါခင်ဗျာလမ်းပေါင်းလေးဖွင့်ပေးပါဆရာတော်ကြွပါနဲ့ဆင်းမဲ့ဆိုရင်လည်းများလေးဆင်းပေးပါ